ဘတ်တီးယားလေဘတ်တီးယားကိုတပတ်သုံးနေပါညာအဲ့ဒါတော့မဟုတ်ဘူးလို့ပြောတာ University မှာ Innovative Media Production ကို Fast Test လည်းမဖြစ်ချင်အောင်အမြန်သွားကြည့်နေဆိုရင်တော့ပေါ့နော်ဒီ BU PC class ပေါ့နော်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တရားဆိုပါဒီနေ့မှာတော့လူငယ်အများဆုံးသိကျင်နေကြတဲ့စိတ်ဝင်စားဆုံးဖြစ်မဲ့အကြောင်းအရာလေးတစ်ခုနဲ့ကျွန်တော်တရားသိတော့ podcast ကနေပြီးတော့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာဒီဘက်ကမှာ IGCSE GED စတဲ့နိုင်ငံတကာပညာရေးခွင့်လန်းများစွာပေါ်ပေါက်လာပါတယ်ပေါ်ပေါက်လာတဲ့အတူတူကျွန်တော်တို့ငယ်တော့လူမျိုးမိဘကဆရာဝန်ဖြစ်မှ engineer ဖြစ်မှဆိုပြီးတော့တောင်းအပ်ရဲ့ပုံစံမျိုးလည်းမရှိတော့ပါဘူးဒီခေတ်လူငယ်အများစုကကိုယ်ဝါသနာပါတဲ့လမ်းကြောင်းကိုရှောင်လန်းလာကြပါတယ်မိဘတွေကလည်းသူတို့သားသမီးဖြစ်ခြင်းနဲ့ဆန္ဒတွေကိုပံ့ပိုးလာကြပါတယ်ဒီဘက်နိုင်ငံတွေမှာကြောင်းတက်ခြင်းနဲ့ကြောင်းသားတဲ့လူငယ်တယောက်ဆိုရင်တော့ဒီဗီဒီယိုလေးကအထောက်အပံ့ပေးမဲ့ဗီဒီယိုလေးတစ်ပုဒ်ဖြစ်ပါတယ်ဒီနေ့အင်တာဗျူးလေးမှာတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာပညာသင်ကြားနေတဲ့ကိုဖုံးပြည့်စုံကိုဖိတ်ခေါ်ထားပါတယ်ဒီလေးမင်္ဂလာပါဆက်မင်္ဂလာပါခင်ဗျာဒီလေးနာမည်နဲ့အတက်ရောက်နေတဲ့ major နဲ့အကြောင်းလေးကိုမေးဆက်ပေးပါအောင်ခင်ဗျာအာကျွန်တော်နာမည်ကဖုံးပြည့်စုံမှဖြစ်ပါတယ်ခင်ဗျာအာကျွန်တော်အခုလက်ရှိတက်ရောက်နေတာကတော့ Bio University မှာ Innovative Media Production ကို First Year Second Sem မှာတက်ရောက်နေဖြစ်ပါတယ်ခင်ဗျာဒီလေးအကြောင်းဘယ်လိုလျှောက်ခဲ့လဲဆိုတာလေးလည်းပြောပေးပါအောင်အာကျောင်းလျှောက်ဖြစ်တာကကြာတော့ကျောင်းကိုဆယ်တန်းအောင်လည်းမပေါ့နော် requirement နဲ့ပြောမယ်ဆိုတော့ဆယ်တန်းအောင်လည်းမလိုရဲပြီးွားရင် IGCSE GED လိုရဲအဲ့ဒါတော့ထပ်ထပ်အောင်လည်းမအတွက်ပေါ့နော်အပြင် English စာ test အနေနဲ့ IELTS Journal Go to First ရတဲ့ English စာ test တွေလိုရဲပေါ့နော်အကယ်လို့ကိုက English စာ test လေးမဖြေရသေးဘူးဆိုရင်တော့သူတို့ BU ကနေပြီးတော့နောက်ဆက်တဲ့ BU English test ဆိုရှိရဲအဲ့ဒါဝင်ဖြေလို့ရတယ်အကယ်လို့အဲ့ဒါလည်းမဟုတ်ဘူးကွာ test လည်းမဖြေချင်အောင်အမြန်သွားကြည့်နေဆိုရင်တော့ပေါ့နော်ဒီ BU PC class ပေါ့နော်ဒီ university တက်ခင် pre university လိုမျိုး pre foundation ပေါ့လို့ english စာ class ကြီးဖွင့်ထားပါတယ်။အညီကအကြောင်းကိုယ်နဲ့လျှောက်ခဲ့ရလားဆိုတော့ agency နဲ့လျှောက်ခဲ့ရလား။ဟုတ်ကျွန်တော်အကြောင်းကို agency နဲ့လျှောက်ခဲ့ရပေါ့နော်ကိုယ်နဲ့လျှောက်ရဲကိုယ်နဲ့လျှောက်မှာဆိုတော့သူတို့ website မှာပေါ့နော် website မှာရှိရဲ mail ပေါ့နော် mail ကနေတော့လျှောက်လို့ရတယ်။ဘယ်ကောက် university မှာတက်မယ်ဆိုရင်အခုလိုဘယ်လားနေစာပြီးတော့အကြောင်းလျှောက်လို့ရလဲပြီးတော့ဘယ်ချိန်မှာဆက်တက်မလဲ။ဘန်ကောက် University မှာတက်မယ်ဆိုရင်ကျောင်းလျှောက်လို့ရတာသူက intake နှစ်ခုရှိရေပေါ့နော် January intake ရယ် August intake ရယ် August intake ကနေလျှောက်မယ်ဆိုတော့ first semester ပေါ့နော် first semester နေစတက်မယ်အကယ်လို့မဟုတ်ကွာ January intake ကနေလျှောက်မယ်ဆိုရင်တော့ Japan intake ပုံစံမျိုးဖြစ်သွားပေါ့နော် second semester စတက်ရမယ်ပေါ့နော်ပြီးတော့ကျောင်းလျှောက်ဖို့အတွက်ကကြာတော့အကယ်လို့က August intake မှာလျှောက်ရှင်းနေဆိုတော့ပြင်ဆင်ရမှာ January ကနေပြီးတော့maybe May မဟုတ်ရင် June ပေါ့နော်လျှောက်လို့ရတယ်ကဲလို့ကိုက general index ဆိုရင်တော့ September ကနေပြီးတော့ November ထိပေါ့เนาะ IT ရှောင်းနေတာ။ပြောဖို့ဖတ်ဖို့ကြားဖို့တာเนาะ Bangkok University ကဒီ private ကျောင်းမှာဆိုရင်အရင်နာမည်ကြီးတဲ့ကျောင်းကျောင်းဖြစ်ပြီးတော့ဒီ Bangkok မှာလည်းနှိရှိတဲ့ကျောင်းတစ်ကျောင်းဖြစ်တယ်ပေါ့เนาะ။အဲ့လိုမျိုး Bangkok မှာကျောင်းတွေအများကြီးရှိရတဲ့မှာညီရဲ့ဘာကြောင့် Bangkok University လေးရှိနေတာ။အဓိကကတော့ကျွန်တော်သူတို့ရဲ့စာဖို့ပေါ့เนาะ creative and innovative ပေါ့เนาะ။အဓိက creative ဖြစ်တယ်ကျွန်တော်အရင်ဝေထုတ်ပြီးအတွက်ကြောင့်လည်းပါတယ်။ UI ဆိုရင်ကျွန်တော်တက်ချင်တယ်ပေါ့နော်။ Media Production ပေါ့နော်။ Innovative Media Production Media ကဘာကောင်းဒီလိုဆက်ပို့ပြီးတော့နာမည်ကြီးရပေါ့နော်ထောက်ဖြစ်တယ်လို့။ Research Lab တဲ့အတွက်ကြောင့်ရွေးချယ်ပြီးတယ်ပါ။ခုညီတက်နေတဲ့ Innovative Media Production အပြင်တခြား International Media တွေပါရှိတယ်လေ။International Media အနေနဲ့အခု2024မှာပေါ့နော်။ဆက်ပြီးတော့ဖွင့်မယ်ပေါ့နော်။ BBA Business Administration ရှိမယ်ပြီးွားရင်International Tourism and Hospitality Management ရှိမယ်ပြီးတော့ Marketing ရှိမယ်ပြီးတော့ Culinary Arts Major ရှိမယ်ပြီးတော့ဆိုရင် Innovative Media Production ရှိရယ်ပြီးတော့ Communication Strategy and Engineering ဆိုတဲ့ Major ရှိရယ်ပြီးတော့ Communication Creative Design and Agile Placement ပြီးတော့ CCD ပေါ့နော်အဓိကကတော့တော့ဒီ Graphic ဆိုတဲ့အပိုင်းကြီးပါမယ်ပုံစံအပိုင်းကြီးပေါ့နော်အပိုင်းတွေတရားမျိုးဆိုမျိုးရှိပါအဲ့ဆိုကျောင်း website မှာတော့အပြည့်စုံပေါ်ပြထားတယ်။ကျောင်း website မှာကိုတက်ရှင်နေမိကြရရှိရဆိုရင်ကျောင်း website မှာသွားပြီးတော့လည်နေပါတယ်။ပြီးအပေါ်လို့ကျောင်းတက်မယ်ဆိုရင်ရောဘယ်နှစ်နှစ်လောက်ကြာနေလဲ။ကျောင်းတက်မယ်ဆိုရင်တော့အခုဖွင့်မဲ့ပေါ့နော် BBA major ဆိုရင်တော့တို့ခံမှန်းချီ3နှစ်လို့ပြောထားတယ်ပေါ့နော်။ကျန်တဲ့ major ရကတော့ဒီနှစ်လောက်ကြာနေပါတယ်။အဲ့တော့3နှစ်4နှစ်ပေါင်းဝင်ကျင်ပါတော့ဟုတ်ပြီရှိအောင်နော်။အဲ့ကဲကြွေးညီတို့ major တက်မယ်ဆိုရင်ကျောင်းလာကကဒီ semester တစ်ခုဘယ်လောက်ခံမှန်းချီခမန်းချီကုန်တာကတော့အကယ်လို့ innovative media production တက်မယ်ဆိုရင်တော့ခမန်းချီကဒီဘတ်6000ကနေပြီးဘတ်3000ထိတော့ကျနိုင်ပါဘူးကျနိုင်တယ်ပေါ့နော်အဲတစ်နှစ်တော့မဟုတ် semester တစ်ခုစားပေါ့နော် semester တစ်ခုစားအဲ့ဒါဘတ်6000နဲ့ဘတ်3000ထိတော့ကျနိုင်တယ်ပေါ့နော်အဓိကကတော့ major ပဲတက်တယ်ပါဒီ Bangkok University major တော်တော်များအဲ့ဒါပေါင်းဝင်ချင်ပါတော့ဘတ်6000ကနေဘတ်3000ထိရပေါ့နော်အကယ်လို့media production ကိုစိတ်ဝင်စားရဆိုရင်တော့ဒ
ီ media production ကအဓိကကုန်ကြတဲ့အကြောင်းစိတ်ထဲပေါ့နော်ဒီကိုရဲ့ assignment မှာ local production ပေါ့ production ခါတော့ပို့ပြီးတော့ကိုရင်းနှီးရင်းနှီးတော့အဲဒီ innovative media production major ကိုဘာကြောင့်ရွေးပြီးခဲ့တာအဓိကရွေးပြီးခဲ့တာကကြတော့အခုခေတ်မှာကကြတော့လူတိုင်း vlog တွေလည်းရိုက်လာကြတယ်ပြီးတော့ဆိုရင်ဒီ online ကနေပေါ့နော်ကဲ vlog ရိုက်မှဖြစ်ဖြစ်ဒါမှမဟုတ်လည်း online video ကနေပေါ့နော်ဥပမာဒီ YouTube တို့ TikTok တို့ကနေလည်းဝင်ဝင်ရလာကြတယ်ပြောရဆိုရင်နောက်ပိုင်းကြာရင်ပို့ပြီးတော့ media production ကတိုးဝလာမယ်လို့ထင်တယ်ပေါ့နော်အញ្ញာကျေပြန့်လာမယ်လို့ထင်တယ်အဲ့ဒါကြောင့်လည်းပါပြီးတော့ကျွန်တော်ကဒီ script ပြရတဲ့အပိုင်းနေပြီးတော့ဆိုတော့ဘိုင်းရပေါ့နော်ဒီ writing လောက်ရတဲ့အပိုင်းနေ editing လောက်ရတဲ့အပိုင်းနေဒါမှမဟုတ်ဆိုလည်းဒီ camera ရှေ့မှာ editing လောက်ရတဲ့အပိုင်းနေပေါ့နော်ကျွန်တော်မြန်စိတ်ဝင်စားတဲ့အတွက်ကြောင့်ဒီ media ပြီးအဲ့ဆိုရင်ကျွန်တော်တို့ဒီ online နေပြီးတော့ passive income ရှာခြင်းနဲ့ဒီဒီတော့ blogger ဖြစ်ခြင်းနဲ့ဒီဒီဖြစ်နေဆိုရင်ကျွန်တော်တို့ဒီ Bangkok University ကိုကျွန်တော်ညီလေးတော့ပြီးတော့မေးလို့ရပါတယ်ဒီ innovative media production ဘက်မှာစာတွေးလက်တွေးဆိုရင်စာတွေးဘလောက်လက်တွေးဘလောက်ရှိမလဲစာတွေးလက်တွေးကတော့ကျွန်တော်အမြင်နဲ့ပြောမယ်ဆိုတော့တဝက်တဝက်စီလို့ထင်တယ်ပေါ့နော်ဒီ Argentina ရဲ့ tips တွေအပြင်ကိုက self study လည်းအပြင်မှာလုပ်ရတယ်ပေါ့နော်YouTube ကနေပဲဖြစ်တာပေါ့ရင်လည်းဒီ Google ကနေပဲဖြစ်ရှာပြီးတော့ပေါ့နော် self study ပြန်လုပ်ရတယ်အဲပြီးတော့အဲ့လိုကျွန်တော်တို့ကြာရိုက်တဲ့အပိုင်းနေဆိုတော့ပေါ့နော်ကဲလို့အမ်စာတွေ့မရှိလို့ဆိုရင်လက်တွေ့ဖြစ်ဖို့အတွက်ကကြာကျွန်တော် YouTube video ကိုပြန်ပြီးတော့ research လုပ်ပြီးတော့ပေါ့နော်အဲဒီရှူတာကနေရရင်ဘယ်လိုထွက်မလဲဒီရှူတာကနေရရင်ဘယ်လိုထွက်မလဲပေါ့နော်အဲအဲ့လိုမျိုးတော့ပြန်ပြီးတော့တစ်ချက်ပြန်ပြီးတော့ research လုပ်ရအောင်တင်ပြီးတဲ့ဆရာတွေမှာရောအကိုတို့ international ဆရာတွေများလားသို့မဟုတ်ဘန်ကောက်ထိုင်းဆရာတွေများလားတင်ပြီးတဲ့ဆရာတွေမှာဆိုရင်တော့အများတဝက်တဝက်ပေါ့နော်ပြောရရင်တော့ international ဆရာလည်းရှိလို့ထိုင်းဆရာလည်းရှိတယ်။ဒါပေမဲ့အကုန်လုံးကတော့အင်္ဂလိပ်လိုပဲပြောပြီးတင်တယ်။ဘာလို့လဲဆိုတော့ကျွန်တော်မိသား international program ဖြစ်တဲ့အတွက်ကြောင့်။အဲ့တော့ဒီအခုလို့ဒီမြန်မာပညာရေးကနေပြီးတော့လာတာဆိုတော့စာရီပါရီပြည်တာလည်းရှိတာပေါ့နော်။ပြောမယ်ဆိုရင်စာပြည်တာထက်ပေါ့နော် pressure ကတော့ဘယ်ဟာမှမဆိုရှိရပေါ့နော်။ဒီမြန်မာပညာရေးဆိုတော့မြန်မာပညာရေးလည်းစာပြည်တာရှိရဲ့။ဒီတော့အခု international program လို့နိုင်ငံပညာရေးနဲ့ဆိုနိုင်ငံကပညာရေးကစာပြရရှာတော့စာပြရဆိုတာမြန်မာနိုင်ငံမှာကျတော့ဟိုဓာတ်ချက်ဓာတ်ဖြည့်ဖြစ်ခဲ့တာဓာတ်ချက်ဓာတ်ဖြည့်ဆိုတာကြောင့်ဒီစာရဲမှာဒီလိုဖြည့်လို့ရမယ်ဒီပုံစံတိုင်းရှိတယ်တဲ့ကကိုကဘလို့မှထွင်ပြီးတော့လုပ်လို့မရဘူးဒီပုံစံတိုင်းပုံစံသတ်မှတ်ပြီးတော့ဗောနပုံစံသတ်မှတ်ပြီးတော့တင်တယ်ပုံစံသတ်မှတ်ပြီးကြက်ရတယ်ပုံစံသတ်မှတ်ပြီးဖြည့်ရတယ်အဲ့ဟာ pressure ဗောနစာကြက်ရ pressure စာအဲ့လို puff format ကြီးခုရရောက်နေတယ်ဗောနဒါပေမဲ့ကိုကအဲ့ကနေပြီးရုံထွက်ခဲ့တယ်ဆိုရင်ရုံထွက်နိုင်တယ်ဆိုရင်တော့အဆင်ပြေဗောနရောက်ထွက်နိုင်တယ်ရောက်ထွက်နိုင်ခဲ့တယ်ဆိုရင်တော့တော်တော်အဆင်ပြေပေါ့နော်ဟိုဘာ pressure တိတ်ပြီးတော့ရှိတော့ရှိရဲ့ဘယ်လိုပြောလဲရှိတယ်လို့လို့မရှိတယ်လို့ပေါ့နော်မမဆောက်ဘူးမမဆောက်မမဆောက်လို့ထင်တယ်ပေါ့နော်ဟိုမှာကြာအဓိကများရတာကကြာတော့ကျွန်တော် assignment တွေပေါ့နော် assignment တွေပုံမှန်လုပ်ရတယ်အဓိကကျွန်တော် major မှာကြာတော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော် media production ပေါ့နော်အမှန်တမ်းပြောမယ်ဆို media production major မှာကြာတော့စာပိုင်းကတော့ဘာမှမရှိတော့ assignment ဘာမှမရှိဘူးပေါ့ပါလေးပဲလုပ်ရမယ်ဒီမှာ assignment တစ်ခုဆိုတော့ဘယ်လိုပြောမလဲပေါ့ပါလေးတော့ဟာမျိုးလေးပဲဒါပေမဲ့ assignment ကိုချားမိကြရအများကြီးဖြစ်နေတဲ့အချိန်မှာပေါ့နော် assignment တွေပြီးနေတဲ့အချိန်မှာကိုရီမီကြတော့ပေါ့ပေါ့ပါအေးအေးဆေးပဲဒါပေမဲ့တခြားမိကြရမှာဘာမှမရှိတော့ဘူးနားရည်ဆိုတဲ့အချိန်မျိုးဆိုရင်ဥပမာထားပါတော့ဒီ midterm လို့ final လို့ပေါ့နော်အဲ့လိုမျိုးတခြားမိကြရမှာပေါ့ပေါ့ပါလုပ်နေရပြီဆိုတဲ့အချိန်မျိုးကြရင်ကိုရီမီကြမှာအဲ့လိုဘုံနဲ့ပြေးလိုက်တာမျိုးအဲ့လိုမျိုးအဲ့ဒါက pressure ရှိရပေါ့နော်ဒီနှစ်ပတ်လို့ဆိုနှစ်ပတ်လို့အမြင်တော့ပဲတစ်ပတ်လို့ဆိုတစ်ပတ်လို့အမြင်တော့ပါမယ်အဲ့လိုမျိုးဆိုရင်တော့ pressure တော့ပြီးပေါ့နော်ဘာလို့ဆိုတော့ဟုတ် production of a script ရဲ့ by the script my လေးပြီးတယ် pressure ပြရလို့ဆိုတော့ script ဆိုတာတော်တော်လေးဆိုတာမဟုတ်ဘူးကိုယ်ညံထွင်ထွင်နေတော့ထွက်တာမျိုးဆိုတော့ script သမားဆိုလည်းအဲ့လိုမျိုး editor သမားဆိုလည်းဒီအချိန်တိုးတွင်းမှာအမြန်ပြီးလုပ်ရအောင်လို့အဲကဲလို့ writing ပေါ့ writing လုပ်လို့ဆိုလည်းဒီအချိန်တိုးမှာခဏလေးအမြန်ပြီးလုပ်ရအောင်မျိုးအဲ့လို pressure ပြီးတော့အခုကျောင်းမှာကြတော့ကျောင်းစာအပြင်ပေါ့တခြား activity ရှိလား club တွေရောရှိသေးလားဟုတ်အဲကျောင်းစာအပြင်ကျွန်တော်ဒီ Bangkok University မှာကြတော့ပွဲရတော့စတိုင်ပဲပေါ့နော်တပွဲပြီးတပွဲတပတ်မှာတပွဲအဲတပတ်မှာတပွဲမဟုတ်နှစ်ပွဲအများဆုံးရှိရပေါ့နော်အမ် club ဆိုရင်တော့ကျွန်တော်ဒီမှာ BY dance club ရှိမယ် music club ရှိမယ် BY basketball club ရှိမယ် BY football club ရှိမှာပေါ့နော် club ကတော့ခု၄ခုပဲရှိပါတယ်ဒီထိုင်းနိုင်ငံဘန်ကောက်မှာကျောင်းတက်နေဆိုရင်ဟိုအပြင်မှာအချိန်ပိုင်းအလုပ်လုပ်ခွင့်ရှိတာပေါ့အချိန်ပိုင်းအလုပ်လုပ်ခွင့်ကဟိုသူတို့နိုင်ငံဥပဒေအရတော့လုပ်ခွင့်မရှိဘူးပေါ့နော်ဒါပေမဲ့ကိုကထိုင်းစကားပြောတတ်တယ်အဲဟန်မျိုးနဲ့ပေါင်းတဲ့ဆိုရင်တော့ရုပ်ပိုင်ရှင်နဲ့ပေါ့နော်
ချိန်ပြီးတော့လုံးလုံးရရရပေါ့နော်အဲတချို့ကြီးထိုင်းစကားပြောတဲ့သူတွေပေါ့နော်ထိုင်းစကားလုံးဝကျွမ်းတဲ့သူတွေကတော့လွတ်တာကိုတွေ့ပါပဲဒါပေမဲ့အချိန်မှပြန်နိုင်ပြန်ရရကတော့တခြားအဒါမှပဲလေကိုကအဲထားပါကျွန်တော်ဆိုအခုជីជីတင်နေជីជីပြရပေါ့နော်ကဲလို့အဲ့လိုမျိုးကိုကဒီတစ်ခုပေါ့နော်ပညာရေးတစ်ခုခုမှာအရင်အဲ proficient ဖြစ်တယ်အရင် private ဖြစ်တယ်ပေါ့နော် private ဒီ wise ဆိုရင်ဘာတီချင်းမိုင်းဝါဒနာပါတယ်ဆိုရင်ဒီ line ပေါ့နော်ကိုကကိုအပြင်မှာတက်တာပေါ့နော်ဒီအထားပါတီချင်းဘိုင်းလို့ပြောမယ်ဆိုအင်္ဂလိပ်စာသင်တန်းဖွင့်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်ဒီ GC လိုမျိုးသင်တန်းမျိုးဖွင့်တာဖြစ်ပေါ့နော်အဲ့မှာအလုပ်လို့ရပါတယ်ပေါ့ပြောအခုတနေ့ဒါဖြစ်ဖြစ်တလားစာဖြစ်ဖြစ်ပေါ့နော်နေတိုင်းကုန်ရစီကဘာလို့ကုန်လဲတနေ့အဲ့ဒါကတော့ကိုခြွေတိုင်းခြွေတိုင်းနိုင်သလားပေါ့နော်အချို့ရရေးကြတယ်ဒီဒီတော့ဒီတော့ပြောတော့ဒါပေမဲ့ပြောရမယ်ဆိုရင်တရက်ထက်ဘယ်လိုပြောရမလဲဗတ္တရာလည်းဗတ္တရာကိုတပတ်သုံးနေပါညာအဲ့ဒါတော့မဟုတ်ဘူးပေါ့တော့ပြောရမယ်ဆိုတော့အဓိကကတော့ကိုကသုံးရင်သုံးတော့ကိုကကိုဖြုံးဖြုံးတော့ကိုမှာပဲအဓိကကနေစိတ်စားစိတ်ပေါ့နော်အဲနေစိတ်ကတော့အပါတ်မန့်နဲ့ကွန်ဒိုတစ်ခုရှိမှာပေါ့နော်အဲကျွန်တော်ကအပါတ်မန့်နေမှာပေါ့အပါတ်မန့်နေမှာဆိုရင်သူက3000ကနေပြီးတော့4000ပတ်ဝန်းကျင်ရှိမယ်4000ကပတ်ဝန်းကျင်ရှိမယ်ပေါ့နော်အဲ့ဒါကတော့ facility အနေနဲ့ရန်ပြည့်စုံနေရမျိုးမဟုတ်ဘောတော့အဓိကတော့ကလေးမိုင်းမှုရပါမယ်စာကြည့်စွဲပါမယ်ပြီးတော့အဲကောပါမယ်ပြီးရင်ကိုယ်ကထိုင်လက်ပါမယ်ဘောတော့အဲပြီးတော့ဘယ်လိုပြောမလဲကြားရောက်ဒီမှာအဲ public ဘောတော့အများတုံးလို့ရတယ်ဘောတော့ဒီဘယ်လိုများ wish list ထားပေးထားမျိုးဘောတော့အဲ့လိုမျိုးရှိမယ်ဘူဟိုင်းဆိုရင်အဲ့ဒါကတော့ဒီ apartment ဘောတော့အဲ့ဒါမဟုတ်ဘူးကိုက full facility အပြည့်နဲ့နေခြင်းနဲ့ condo ဝိုင်းနဲ့နေခြင်းနဲ့ဈေးသက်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 နဲ့နေခြင်းနဲ့ဆိုရင်တော့ခဏထားနေပြီးတော့6000 900ပေါင်းကြီးတော့ရှိရမှာเนาะအဲ့လိုမျိုးလောကကိုက facility လောက fully လိုချင်တယ်အဲ့လိုမျိုး fully လိုချင်တယ်ဆိုတာကြာတော့လောကအေးအေးချမ်းချမ်းနဲ့ပေါ့เนาะဒီ profit light တစ်ခုလိုချင်တယ်ဆိုရင်တော့1000ကနေစား1000 1500တူအစားအသောက်ရှိပြောတာတစ်ခုမြင်ချင်တာဥပမာကိုဘန်ကောက်ကိုခီးသွားတယ်ပေါ့เนาะခီးသွားရင်အလုံးစုံတစ်ဖက်10ရက်14ရက်အဲ့လောက်တူပဲသွားကြတယ်ပေါ့เนาะကိုကညီလေးကအဲ့မှာဆမ်ဆာတစ်ခုလောက်နေခဲ့ပြီးတော့ကြော်လာပြီဆိုတော့သူတို့ရဲ့လူမျိုးနဲ့လည်းနေစဉ်ဟိုကတွေ့နေရတယ်နော်အဲ့ချိန်မှာလူမျိုးခွဲခြားမှုတွေ racist တွေရှိတာပေါ့ခုထိတော့မကြုံမှုသေးဘူးပေါ့နော်အဲ့ဒါတခြားမသိဘူးပေါ့နော်အဲ့လိုဆိုတခြားလူတွေကလည်းကြုံခဲ့ဒါပေမဲ့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ထိုင်းလူမျိုးတွေအဲ့လိုကြီးလူမျိုးခွဲခြားမှုတော့မရှိခဲ့ဘူးပေါ့ဒါပေမဲ့သူတို့လူမျိုးကိုတော့အဲကဲလို့ကထိုင်းလူမျိုးဆိုရင်သူတို့လူမျိုးတော့အငယ်ပါဘယ်လိုပြောမလဲပါစားပြရတဲ့ခွင့်အထုခွင့်ထုကလူရဲသားပေါ့နော်တို့လူမျိုးဖြစ်ထိုင်းလူမျိုးဖြစ်နေဆိုရင်တော့အခွင့်ထုကလူရဲသားတရအနေနဲ့ဖြစ်တာပေါ့နော်တို့ဘယ်ရအောင်ဆိုတို့ထိုင်းလူမျိုးဆိုအမြင်နဲ့ဥစားပြရပေါ့နော်အဲ့ဒါမျိုးရှိရပေါ့နော်ဒီနိုင်ငံသားကတော့ဒါကတော့ကိုရဲ့ဧည့်သည်ကြီးဧည့်သည်အနေနဲ့ဆိုတော့အဲ့လောက်ကြည့်အောင်ပြင်းပြပေါ့ခုအကုန်လုံးဗီဒီယိုကြည့်နေတဲ့မှာလည်းဒီညီတဲ့ interview တွေတဲ့မှာလည်းစိတ်ဝင်စားပြီးတော့ဘာသာ University မှာဖြစ်ဖြစ်ဒီညီတက်နေတဲ့ Innovative Mediaကိုတက်ရှင်မှာပြည်တက်ရှင်နဲ့လူတွေအများကြီးရှိမယ်လို့ယူကြည့်ပါတယ်။အဲ့လည်းပတ်သက်ပြီးတော့ညီတို့ဘာလက်ဆောင်စကားတွေပြင်ချင်လဲပေါ့။လက်ဆောင်စကားဆိုတော့ပြောရမယ်ဆိုရင်တော့ကိုဝါဒနာပါပေါ့နော်ကိုဝါဒနာပါတက်တာအကောင်းဆုံးပေါ့နော်။ဥပမာဘာ University တွေမဟုတ်ပေါ့နော်ကိုဝါဒနာပါမေဂျာတခြားကျောင်းမှာရှိရဆိုလဲမေဂျာကိုရွေးပေါ့နော်။အဓိကကတော့ကိုမေဂျာရွေးဖန်ဖို့အရေးကြီးတာပေါ့နော်။ပြောရမယ်ဆိုရင်ကိုကစိတ်ဝင်စားတာက Tourism ဘက်စေဝင်လာဒါပေမဲ့ကိုက marketing မိုက်တက်နေရတယ်အဲအဲ့လိုမျိုးဆိုကိုတို့အချိန်လဲကုန်တယ်လူလဲပြင်မယ်ပြန်ပြီးတော့လေမေဂျာပြောင်းလည်းပြန်ပြီးတော့တက်နေရမယ်ဆိုတော့အဆင်မပြေဘူးပေါ့နော်အဲ့တော့ကိုက tourism စေဝင်လာဆိုရင် tourism မိုက်သွားရင်သွားလိုက်ပေါ့လေရေးရေးသွားလိုက်အဲဒီ marketing စေဝင်လာ marketing ရေးရေးသွားလိုက်ဒါမှမဟုတ်ဆိုရင်ကိုကဒီပုံဆွဲပိုင်းစေဝင်လာပုံဆွဲပိုင်းရေးရေးသွားလိုက်ပေါ့နော်ကိုကသွားကြည့်နေပါဦးရေးရေးသွားအကောင်းဆုံးလို့ပြောချင်ပါတယ်โอเคဒီနေ့လာပေးရအတွက်အချီးစီးမြိုက်တင်ပါတယ်ဟုတ်ဒီ interview လေးရနေပြီးတော့အကျိုးတစ်စုံတည်းရရလိမ့်မယ်လို့ပြောနေပါတယ်။မိမိသားအကျိုးတစ်စုံတည်းရရှိမယ်ဆိုရင်တော့ပတ်ဝန်းကျင်သင်ငယ်ချင်းတွေကို share ဝါပေးဖို့မမေ့နဲ့နော်။သိချင်တဲ့မိန်းကုံးတွေရှိရင်လည်း comment ပေါ်မှာမေးလို့ရပါတယ်။ဒီ video ဖြစ်မြောက်ရေးအတွက်အတိအကျကြည့်ပေးပါတော့ Yellow Rabbit Hostel ရဲ့ကျေးဇူးများကြီးရှိပါတယ်။ See you in the next video. Bye.